အပိုင်း25မှာတော့ရှင်းတငယ်ငယ်ကတော့ကိုပြန်သွားတဲ့အချိန်မီစာနဲ့စကားပြောတာတွေကိုအိမ်မက်မက်ပြီးနိုးလာပါတယ်အဲနောက်ကျောင်းမှာတော့ရှင်းတာကိုသူ့တငယ်ချင်းတွေကမီစာဆူတာကိုမကြောင်ဘူးလားပြောရင်းလမ်းလျှောက်နေကြတဲ့အချိန်ဤစာတမျက်စီးလဲနေတာမြင်ပြီးငနေတွေကကြောက်နေကြကငနေတွေအမြင်မှာတော့မီစာကမကောင်းဆိုးဝါးလို့ဖြစ်နေပြီးရှင်းတက်ကတော့နတ်သမီးလေးလို့ဖြစ်နေပါတယ်အဲနောက်ငနေတွေကခေါ်သွားကြပြီးကျောင်းပြင်ရောက်တော့မီစာကိုကျောင်းသူတွေအများကြီးတဲကနေမှဘာလို့ရွေးတာလဲပြောနေကြပေမဲ့ရှင်းတက်ကတော့အရင်ကနဲ့စကားပြောပုံနည်းနည်းกว่าပေမဲ့မီစာကတော့မီစာပါပဲပြောကသူကလည်းခံစားချက်မပြောင်းပဲမီစာကူမှချစ်တယ်ပြောနေပါတယ်အဲနောက်ရှင်းတက်ကသူငယ်ငယ်ကတစ်ပင်မှာတက်နေတဲ့အချိန်သူ့အဖိုးကစူပေမဲ့မီစာကူပဲတတိယနေတာတွေကိုတွေးနေပြီးကျောင်းမှာဗော်လီဘောဆော့ရင်လည်းကောင်းမလေးတွေကကျွေးနေကြကရှင်းတဲ့ကတော့ဗလာတိုင်းနေ့တွေမှာတော့မီစာကူပဲတွေးနေတာတွေကိုတတိယနေပါတယ်မီစာဖက်မှာတော့စာကူရကဆိုင်ဝိုင်းကငနေတွေရဲ့ရှိုးကိုတွားမဲ့ပြောနေလို့မီစာကအရင်ကအချင်းတွေကိုမသိဘူးလားဆိုပြီးဝိုင်းပြောနေလို့စာကူရကသူတို့ပြောင်းလဲသွားပြီဆိုကပြောနေလို့မီစာတို့ကလည်းလက်ခံလိုက်ရကအချင်းယူဆူအီရောက်လာပြီးမီစာတို့နဲ့တူတူသွားမဲ့ပြောနေလို့မီစာကဘာလို့လဲပြောကယူဆူအီမျက်နှာလဲမြင်ပြီးစာကူရာတို့ကလည်းမီစာကိုစိတ်ပူလို့ထင်တယ်ပြောနေကြလို့မီစာရှက်နေပါတယ်အဲနောက်ကဖေးဆိုင်မှာတော့ငါးကြောင်တွေကမီစာနဲ့တူတူနေနိုင်မှာလားဆိုပြီးဘေးတင်မေးနေကြကဟိုကောက်ဝူးဝါဝါလုပ်ပြီးဘာမှပေါ်မလာလို့မဖြစ်နိုင်ဘူးပြောလိုက်တာကြောင့်ငါးကြောင်တွေကအဲ့လောက်ထိတိမပြောနဲ့စူကာစိတ်ညစ်သွားကြပြီးအဲ့ချိန်ရှင်းတယောက်လာကမီစာကိုဘေးတင်မေးလို့ရလားမေးလို့ရတယ်ပြောလိုက်ကရှင်းတက်ကမီစာနဲ့ဘလို့ဖြစ်မှလဲတီးကျင်နေမေးတော့ငနဲမကဘောလုံးလေရော့နေတဲ့ပုံရိပ်ကိုမြင်ရတယ်ပြောလို့ရှင်းတက်ကလေရော့နေရင်ပြန်ဖောင်းလို့ရသေးတယ်ပြောနေကဘေးတင်မကတော့အကောင်းမြင်စိတ်ကအဖြေကိုပြောင်းနိုင်လောက်တယ်ပြောနေလို့ယူဆူအီလည်းသူလည်းတီးကျင်တယ်ပြောကငနဲမကဟောပေးမယ်ဆိုကမီစာနဲ့ယူဆူအီကအနာဂတ်မရှိဘူးပြောလို့လန့်သွားကမီးနဲ့ရင်နဲ့မလို့စိတ်ထားခြင်းလည်းမကြိုက်တာကြောင့်စူးစမ်းရင်တော့ဒုက္ခအကြီးအကျယ်ရောက်မယ်ပြောလို့ယူဆူအီစိတ်ပြတ်သွားပါတယ်အဲ့နောက်မီစာအလုပ်စင်းတော့ယူဆူအီကစောင့်နေပြီးမီစာကစိတ်ထားခြင်းမတူလို့သူကိုလည်းရှောင်ဖယ်ဖယ်လုပ်နေကသူစိမ့်ဆန်နေမလားပြောနေလို့မီစာကယူဆူအီကဘေးဒင်းကိုတကယ်ယုံလာလားမေးလိုက်ပြီးယူဆူအီကတော့မီစာကသူ့ကိုအမြင်ကပ်ပြီးအတူတူနေဖို့မဖြစ်နိုင်ဘူးမလားမေးနေလို့မီစာကအဲ့ဆိုလက်ချော့လိုက်တာမှလားပြောမိလိုက်ပြီးအရှင်းတကတော့အဲ့ဒါကိုကြားသွားခဲ့ပါတယ်နောက်မနေ့ကျောင်းမှာတော့မီစာကကျမ်းပြင်တွေညစ်ပတ်နေလို့ရှင်းနေပြီးရှင်းတကမြင်ကမနေ့ကဟာကိုတွေးမိပြီးပြန်ဖို့လုပ်ပေမဲ့မနေနိုင်လို့ကူပေးလိုက်ကမီစာကတော့ငငယ်တုန်းကဟာကိုတွေးမိပြီးကူပေးလို့လည်းကျေးဇူးတင်လိုက်ပါတယ်အဲကြောင့်ရှင်းတလဲချက်သွားကရေသွားလဲမယ်ဆိုကထွက်သွားပြီးအနီးကပိုက်ကိုတွေးလို့မီစာကိုပိုက်နဲ့ဖြန်းလိုက်ရင်ပုံမြန်မယ်လို့ပြောနေကမီစာကအနီးကိုကတ်လာတဲ့ချိန်ပိုက်ကိုဖိလိုက်မိတာကြောင့်ပြုတ်သွားပြီးနှစ်ယောက်လုံးရေဆူသွားပါတယ်အဲချိန်ယူဆူအီရောက်လာပြီးမီစာကိုနေမကောင်းဖြစ်မယ်တော့ပြောနေကရှင်းတက်ကသူ့မှာအင်ကြီးပါလို့အတင်ပြေပေမဲ့မီစာကရောမေးလို့မီစာကသူကစေးပေးကန်းကိုတွားလိုက်မယ်ပြောကယူဆူအီကတော့အဲ့ပုံစံနဲ့တွားမလို့လားဆိုကအထဲကဝတ်ခါတဲ့ဟာပါမြင်နေရလို့ယူဆူအီကသူ့အင်ကြီးနဲ့ဖုံးပေးလိုက်ပါတယ်မီစာနဲ့ယူဆူအီသွားတာမြင်ပြီးတယောက်ကတော့ရက်ရက်ဆက်ဆက်ပါပဲအဲနောက်မှာတော့ရှင်းတကသူ့တော်မှနေတော့ကသူ့တငယ်ချင်းတွေကရှင်းတသွားရှာရင်တော့ကောင်လေးတွေရှိနေလောက်ပြီးပြောခဲ့ကြကသူကတော့မီစာကအဲ့လိုမဟုတ်ဘူးရိုးတယ်လို့ပြောခဲ့တာကိုစူးစားနေကဖြစ်အောင်ကြိုးစားရမှဟာကသူ့တာဝန်ပဲလို့တွေးနေပါတယ်အဲနောက်ရနေနေလောက်ကြတော့စာကူရာကတီဝိုင်းအဖွဲ့ကိုတွားကြည့်ကျင်တာကြောင့်မီစာနဲ့ယူဆူအီပါလိုက်လာကြကလူတွေကများတာကြောင့်ယူဆူအီနဲ့မီစာတို့ကနောက်မှကြံခဲ့ကစာကူရာတို့ကရှေ့ကိုရောက်သွားပါတယ်အဲနောက်စာကူရာကလည်းပြန်မလေးဘူးလုံးနေကမီစာကလည်းဝင်ဖို့မလွယ်တာကြောင့်စောင့်နေတဲ့အချိန်ဘေးနာကငနေမတွေကတီဝိုင်းကလူတွေကအရင်လိုမဟုတ်တော့ဘူးပြောတာကြလို့မီစာလဲစုကူရပြောတာဟုနေလားမသိဘူးပြောနေကသူ့တငယ်ချင်းအတွက်စိတ်ပူနေပါတယ်အဲ့ချိန်ယူဆူအီကစိတ်ပူမနေဖို့ပြောကရောက်တုံးလေးရှောက်လဲမယ်ပြောရင်အပိုင်း25လဲပြီးသွားပါတော့တယ်ကြည့်ရှုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်